Menu dalam mah tu macam la. Menu dalam mah ni adalah menu mah naik orang tak suka kalau ni. Kenapa aku dah naik lu tu la? Kenapa aku dah naik lu tu la? No. Tapi biru sedih. Jom mah kalau menu terima ni dengan. Kalau siapa aku parti ni dengan itu kumpul ni la biar. Ani parti ni dengan ni jauh siapa mah tuan ni untuk kumpul ni biar la. No. Ani parti ni dengan dia wah dengan sokong ni siapa mah tuan ni untuk kumpul ni biar la. Panjang pan cerita saja terus biar la. No. Aku kemarin dengan ni ada layu ni jenol la tu jom bersih tu. Biru sedang dalam ni, sengaja saya dengan dia di dalam ni. Bila, hola. Ayo, kemarin aku hobi hobi mah panjang ayo. Kemarin aku dah beli alat mah lah. Nengah noa biru laga, nengah noa kau betul. Bahama ya mah mau. Aku lagi kau noa main dah biru doro mana hari ya. Cao doro mah biru ni tu dia bau insan ni. Kalau tadi siapa dulu, cilen mah tu, jauh siapa dulu, siapa mah tu. Aku cuma sedari biru mah. Di ni aman layon ni, layon ni suah biru mah, layon ni suah semua cilen mau buat. Kemarin aku mana ya tengah jam apa tu ada. Kemarin aku cuma sedari lenda cah, lenda alai lenda dua orang ada. Siapa orang tu? No, cemia luah biar sangat sabu ada. No. Kedine permasalahan teringgalu, mungkin timbang lidang jauh lidang sama macam ni mana ngancha kongtui mubai. Usang juga ye mudo ke di go sekong sih ke pansi lai dalam tisi ada. Di bangga jambat sekong sih leokan ye bangla tisi apa. Nota ku tering. Singgung yuk auto lain ye demi aga abita takat timbang lai bide no sekong sih ke singgung yuk takku long ne. Jiu amya ku lejam jah bangce mujang di tu da uti sambil nee amya biar biasi dalam tisi ada. Singgung yuk ting tabui doan seta ayashi ne sete amya. Lainnya kaya miabia fancy yasi itu tiada apa. Nota ku tering. Jangan lese dua cop cuma lara. Tetapi cawse ayu. Jangan tanya inda dota ugu sudu bo. Setolan yega fancy labi lamyon le dua. Cop cuma sebiang lada. Jangan lungi na ugu le setaga uang panai itu tiada. Solo jangan bima shami mebiro. Emak tu lo ucur ni ya lara lungi a bidu lego elumyo fancy dia lo tiada apa. Kesro di ni ya tering tu. Jin cobi ma biu biar cuma. Solo eri nama. Pokerongga tu ye bidu sedu. Mata bole lumia bi. Kau biwa bibi ni jalo, no? Pingkong bi orang ni biru bangko jenuh ni tu, yang bi cici ya, no? Di mana kalau suya begal, emang dia ni utah balai lusi, cai malam cai pula sura galai. Melo baga, belok kama, emang dia baca pula si lo. Kalau udah kau jenaga kalau dia, kau masuk jawa, awak lusi, no? Awak cai cai, tadi si si dia jawa, cai masuk mau macam apa ni? Melo dalam mah tu macam la, melo dalam mah ni la, melo mah mah naik orang tak suka kalau ni, kenapa aku dah latai lusi la? Anak aku yang lain dah lulus lagi, no? Adik ada mata kelon ni mah, no? Emak, pokok ruah tu ibu tu sedut dolly ukhan ni lo, pengkau mih orang ni ya. Tepat tu sedut, tepat tu sedut, tepat ni dah lama. Lama fikir lo, kenapa aku yang lain dah? Tadi si jiwa, tadi si jiwa dia wah luar cium, no? Emak bayar jodoh tu bayar, jodoh canggih mah, no? Udin lo thaw nak lain shopping, udin lo canggih mah. Tadi mah di cemara, udin lo time je ni, pada dah nana. Tadi malay jauh thaw jah malay thaw ni masih lo, no? Thaw ni time jodoh. Thaw tu malay gua mewah fure ni amoh. Walaupun kau kewi, uzin allah. Kalau dah ni, tujuh gua mabih ya, uzin allah piwa, uzin allah tadi sih, dia jawab tadi sih, jawab ni. Kalau tujuh tujuh gua pukul hari, mereka jawab ni, mati macamnya, mereka awam lama mesu jawab, no. Mereka awam lama, mereka awam sih mesu bima, uzin allah. Kalau mereka ni nega, uzin allah pa, ane so jawab ni, jawab ni barang mesti. Kalau solo sih, di uzin allah. Tengah ayam apa? Uzinu mana pilih deh? Deh dua ni dua, deh apa sih cara? Pilih kama. Uzinu bagai aneh juga balik. Aku lagi kau orang main dah bila doro mana hari ya? Cao doro mana bila ni? Tapi bau insan ni. Kalau tadi siapa dulu? Cilen mah tu, jauh siapa dulu? Siapa mah tu? Aku cuma sedari bau mah. Di ni aman layu ni, layu ni suah bau mah, layu ni suah semua cilen mau buat. Kemarin tu mana tengah ayam apa tu ada? Kemarin tu cuma sedari lenda cara lenda alai lenda dua orang ada. Siapa orang tu? No, cemia luah biar sangat sabu ada. No, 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 Emma. Lenda cakap ni, dua orang lari. Siapa mau kau buat? No, Emma. Ayah, udah mian lu pernah mampat rasa biru situ kau nak mizio. Udah biar, biar lenda cara ha, no. Ayo, kena lenda cale, kena tu tema kong de luar nak khati ya, nak khati mana? No, kena layu ni baris saya, ngaruh layu ni tu jauh mesiu tu dia nak ada mana? Mana virus ni dia, mana ada tu jauh sih dia, mana dia nak virus ni dia, jauh mana ada mana dia mana dia nak? Kalau sih aku parti dia dia nak itu kumpul ni lah biar, ada parti dia dia nak jauh sih dia mana dia kumpul ni biar lah, no? Ada parti dia dia nak dia wah dia nak sok dia sih dia mana dia kumpul ni biar lah, panjang pan, no? Cepat saja cepat lah biar lah, no? Aku kemarin ada nak ada layu ni jenol lah tu jauh bersih tu. Biru sedang dalam ada sengaja saya di nanti di dalam. Pokok ni, no biru kembali, no. Pap di de, di nanti. Sedem itu apa nama semua lah. Biru sedem, jauh macam mana? Minat saya malah di nanti. Kalau siapa aku parti di nanti itu kumpul ni lah biar. Ani parti di nanti jauh siapa macam mana? Kumpul ni lah biar.
เนาะไอ้พาปิตะตนะเทวาตนะอสุภิเนี่ยฉีดะไม่ตั้วနိုင်ဘူးလို့ပုံမလေးလေးပြောလိုက်။ဖန်ကျင်ဖန်ချိုးတဲ့ထဲကျင်ထဲဆိုပြောလိုက်เนาะအခုခင်ဗျားတို့တင်တန်းသားတွေကလက်ယုံနေကျွန်တော်တို့အတွေ့အကြုံမရှိသေး။ဤသို့စစ်တော်တလာတဲ့15ရက်ထဲတင်တန်းတဲ့တည်တာပဲပြည်တာဟုတ်လား။အဲ့တော့ခင်ဗျားတို့ဟုတ်ပြီဟိုဘက်မှာဖန်ခံရအောင်ခင်ဗျားတို့တက်ပေးရလွတ်မှာလား။နိုင်ငံတော်အပေးတဲ့လကနိုင်ငံတော်ကတော့ပဲသူကဘာမှရမှာမဟုတ်ဘူးမိအင်းနဲ့ခန္ဓာဖြစ်မှာနော်ကြံခဲ့တဲ့ကြံခဲ့တဲ့မိသားစုကြံခဲ့တဲ့မိမျိုးနော်မိတွေမြစ်တွေသားသမီးတွေအမသာဂုံတိတ်ခါညွှန်တွဲရတယ်ဂုံတိတ်ခါညွှန်တွဲရတယ်ဟိုကခင်ဗျားတို့ဗတ်ပုံပေါ်မှာတော့နာမည်ကောင်းလှလာလေးနဲ့ကျွန်တော်တို့ဒီတုံးပန်းတွေကိုแชร์ထားပါတယ်တုံးပန်းတွေကိုแชร์လုပ်ပါတယ်အောင်မထမင်းနေကျွေးအေးတွေတိုက်ပဲပြီးပြစ်တပ်လိုက်တာမနေ့ကအဲ့လိုတန်ခါရောဘသူမှမပြောရတဲ့စကားပေါက်ကူတော့ပြောတယ်တည်သွားပြီနေ့ကတန်ခါဟုတ်လို့လားဟုတ်လို့လားနော်ကျွန်တော်တို့ကစစ်တုံးပန်းဥပဒေရှိတယ်เนาะမင်းတို့အကြံဖက်စစ်တပ်ဖက်ဆက်လူတွေမဟုတ်ဘူးเนาะကျွန်တော်တို့တော်လန်ရေးတက်တွေကအစည်းကမ်းရှိတယ်အဲ့မှာစစ်တုံးပန်းဖမ်းတဲ့လူတွေကကိုယ်ကျင့်တဲ့ရှိနေတာကအကောင်လုံးသိပြီဆိုလို့ရှိရင်အင်တာဗျူးတောင်တက်လာမှာမဟုတ်တော့ဘူးเนาะအရင်တော့ကဖမ်းမိထားတဲ့စစ်တုံးပန်းတွေကရင်နီမှာတော့ကြည့်เนาะတခြားရဲ့နေရာမှာရောအခုအကောင်လုံးကြည့်လိုက်เนาะအဲ့မှာတော့မှာဖမ်းခံလိုက်တဲ့စစ်သားတွေလက်နက်ချတဲ့စစ်သားတွေเนาะเนาะလက်နက်ချစရာမလိုဘူးအမြမပြောနော်ဘုန်းကြီးမပြောတဲ့ဥစဉ်တို့ဒီရခိုင်ဘက်မှာဥစဉ်နဲ့ရန်ရင်းနေတဲ့ဝကြုတ်တယောက်နော်တို့တွေပဲတယောက်ကြည့်ပြီးတို့တွေပဲရန်လုံးတွေထဲမှာသူကဲတော့မကဲနိုင်ဘူးဖြစ်တယ်နော်ဘာလို့လဲဘုန်းလက်ခါကြမခံဘူးရှူဆိုင်လောက်လာတယ်ဒါပဲအပီးနေတာခါပဲတည်မယ်နှခါမတည်ဘူးသူရလောက်ခုကန်နဲ့ရလောက်ချတယ်နော်အဲ့တော့လက်ယုံနေတင်တန်းစင်းနေပါလေခင်ဗျမဲမဲနဲ့ဒီချိန်မှာတိုက်ရမှာဒီချိန်မှာချရမှာတနတ်တနတ်ချင်းပြေးထားတာမလွတ်နိုင်မလွတ်နိုင်ကိုယ့်ဟာကိုဘာဆုံးဖြတ်မယ်ဘာလို့မလို့ဆုံးဖြတ်လိုက်ရန်သူလက်ထဲမှာကသေတာထက်တောင်မှပိုဆိုးနေတယ်လို့ပေါကုံတော်ပြောချင်တယ်ဟမ်เนาะညာကပေါကုံတော်တော်တော်လေးကိုအာသူ့ရဲ့ပြီးသူ့ဆက်လေးရှောင်းနေလာတော့ဖိကောင်းပြီးအိုလာတာဖြစ်ပါတယ်မင်းတို့ဘဝကဒီလိုပဲဖြစ်မှာเนาะအခုဆိုလို့ရှိရင်အာတနတ်တွေကကောင်းပြရဖို့ဆိုမျိုးဖိကောင်းပြီးအိုနေကြတော့ပြီးသူ့ဆက်တွေလည်းအခုမတာပေါ်တဲ့လူများနေဘူးเนาะအဲ့ဒီတွေ့ကြောင်းအခုမှရှိနေတဲ့သူတွေเนาะအတိတရားရှိဖို့လိုတယ်အဲ့ဒါတွေ့ကြောင်ပြီးပိုးမတွေကတော့ဆက်ပြီးတော့ဟောင်ရမှာပြီးဆက်ပြီးတော့လောင်ရမှာအခုတော်လေးကိုနစ်နာလေတော့မတရားဖြစ်မှာရောအကောင်လုံးနစ်နာလေအခုစိတ်ကူးမြို့ကိုလည်းတိမ့်ပတ်လာရှိရရှိနေဆိုတော့သူတို့ရဲ့ရှင်တွေကတော့နေစရာအကြောင်းကိုမရှိအနေစရာနေနေရာကိုမရှိတော့ဘူးเนาะဆိုတော့အဲ့ဒီတော့မှာအာရခိုင်ပြည်ကငပလီကန်းချေရဲ့အကြောင်းတွေကိုကျွန်တော်တို့နားထောင်ကြည့်အောင်နမကျောင်းငပလီကန်းကြီးရှိရာတန်ရွှဲမြို့ကစစ်ကောင်စီစခန်းတွေကိုပြင်းထန်စွာတိုက်ခိုက်ခဲ့ပြီးငပလီကန်းကြီးရဲ့တခုတည်းသောလေကြောင်းဝင်ပေါက်ဖြစ်တဲ့တန်ရွှဲလေးစစ်ကိုဇော်လန်လ9ရက်နေ့မှာပြီးသက်သိမ်းပိုက်နိုင်ခဲ့တဲ့အာရခတက်တော်အေးဟာလေးစစ်တစ်ခုကိုသိမ်းပိုက်နိုင်တဲ့တခုတည်းသောတိုင်းသားလက်နက်ကိုင်တပ်ဖွဲ့ဖြစ်လာခဲ့ပါပြီ။မြန်မာနိုင်ငံရဲ့ရှေးကျဆုံးတဲ့လှပဆုံးကန်းကြီးစီးရင်ဝင်ငပလီကန်းကြီးတစ်ချောင်းမှာဇိန်ကန်ဟိုတယ်ကြီးတွေပိုင်ဆိုင်ကြတဲ့နေပြည်တော်ကစစ်ဘုံချုပ်ကြီးတွေအတွက်တော့ဒါဟာသတင်းဆိုးကြီးတစ်ခုလို့ဆိုရမှာပါ။ကန်ရန်ရှိ10000ကျွဲနီးပါးရှိတဲ့ငပလီကန်းကြီးကအကောင်းဆုံးမြေနေရာတွေကိုစုချိုရခဲ့ဆက်ဆံမှာဒေတာခန်ဒီစီကနေအာနာပိုင်ကမတရားသိမ်းယူခဲ့ပြီးအဲ့ဒီမြေနေရာတွေမှာစစ်ကောင်းဆောင်တွေရဲ့မိသားစုဝင်တွေစစ်တပ်နဲ့ပေါင်းပြီးလုပ်ပိုင်ခွင့်ရထားတဲ့ပုဂ္ဂလိကလုပ်ငန်းရှင်တွေကဇိန်ကန်ဟိုတယ်ကြီးတွေဆောက်လုပ်ခဲ့ပါတယ်။မပလီကန်ကြီးမှာရှိတဲ့ဟိုတယ်လုပ်ငန်းတွေကိုမြန်မာနိုင်ငံကလေးလာဆန်းစစ်တဲ့အခါဗိုလ်ချုပ်မူကြီးတန်းရွှေဦးဆောင်တဲ့လက်ထက်မှာကကွေးဝန်ကြီးဌာနကဧကဒါဇင်နဲ့ချီပြီးမပလီမြေသိမ်းမှုကိုဦးဆောင်ခဲ့တာတွေ့ရပါတယ်။အဲ့ဒီမြေတွေပေါ်မှာဗိုလ်ချုပ်မူကြီးတန်းရွှေရဲ့သားအဲ့ဒီကာလကဒုစစ်ကောင်းဆောင်ဒုတိယဗိုလ်ချုပ်မူကြီးမောင်ဦးရဲ့သမီးရုပ်ရှင်မင်းသားကြီးကောလိပ်ရှင်နေဝင်းရဲ့တမီးပါဝင်စစ်တပ်နဲ့ရင်းနှီးတဲ့ပုဂ္ဂလိကလုပ်ငန်းရှင်စုတူတွေကဟိုတယ်လုပ်ငန်းတွေကိုလုပ်ကိုင်ခွင့်ရခဲ့ပါတယ်။ငပလီကိုလက်ဝကြီးအုပ်ခဲ့သူတွေတဲ့ထင်ရှားဆုံးတစ်ခုဆိုရင်တော့အာနာရှင်အောင်တန်းရွှေဟာတန်တွဲခံရငပလီမှာရှိတဲ့ဒေသခံတွေရဲ့မြေတွေကိုတက်တိုးချဲ့ဖို့အကြောင်းပြချက်နဲ့သိမ်းပိုက်ခဲ့ပြီးသူ့ရဲ့သားဖြစ်သူတန့်သောရွှေကိုမြေ9ဧကကျော်အနှစ်45ရင်းခွင့်ပေးခဲ့ပါတယ်။မြေဧကတွေအတွက်တစ်နှစ်ကို7,360နဲ့ဒေါ်လာ13,000ပဲပေးသွင်းရတာဖြစ်ပါတယ်။2009မှာစတင်အသက်ဝင်တဲ့အနှစ်40စာချုပ်ဖြစ်တဲ့အတွက်သူ့ရဲ့သားအသက်80ပြည့်တဲ့2049ခုနှစ်မှာသာစာချုပ်တည်တံ့ပြည်မှာဖြစ်ပါတယ်။စစ်တပ်ရဲ့အတင်းအဓမ္မမြေသိမ်းတာကိုခံခဲ့ရတဲ့ဒေသခံအများစုကတော့သူတို့မြေပေါ်မှာစောက်ထားတဲ့ဟိုတယ်ဒီမှာအောက်ခြေသိမ်းလုပ်တီကိုလုပ်ကင်ခဲ့ကြရတယ်လို့တန်တွဲမြို့ဒေသခံတယောက်ကဆိုပါတယ်။ဒီလိုစပွဲတွေမဖြစ်ခင်အရှင်ဒီမှာဆိုရင်တော့စပွဲမဖြစ်တာတခုပဲလေ။ကိုယ့်ရဲ့ပိုင်ဆိုင်တဲ့မြေတွေကိုသူများတွေကလောက်ဝါးကြီးအုပ်ချက်လဲပြီးတော့ဘလုံးနေရပါတော့ပြီးတော့ဒေသခံလူငယ်တွေကြတော့အဲ့မှာအရာကိန်းချော်တာဟိုဟိုစပွဲထိုးတာတော့အစင်ပဲအလုတ်သမားကျုံလိုခိုင်းတာပြီးတော့ဒေသခံတွေအလုတ်ကန်အခွင့်အလမ်းတွေပေးထားပါတယ်ဗါတယ်ဆိုပြီးတော့လုံနေတာဟိုပဲဟိုရတာပါတော့အခွင့်အရေးဆိုလို့
ဘင်္ဂလားပင်လယ်အော်ကိုမေးတင်ထားတဲ့တန်တွဲခရိုင်မြမင်းကြည်ဝကစစ်ထောက်ချုပ်ရုံးနာမည်ဖောက်ထားတဲ့မြင်းငါးဧကကျော်ကိုအနည်း40ကျော်ငါးရင်စာချုပ်နဲ့လုပ်ပိုင်권ချပေးခဲ့ပြီးဦးတန်စော်ရှိကတန်တဲ့ Beach Hotel ငပလီနာမည်နဲ့အခန်းပေါင်း80ပါတဲ့ကျယ်လီပွင့်အဆင့်ရှိတဲ့ဟိုတယ်ဆောက်လုပ်ခဲ့ပါတယ်။တနေ့ကိုအခန်းသားကဒေါ်လာထောင်ချီရနိုင်ပေမဲ့ဦးတန်စော်ရှိကစစ်ထောက်ချုပ်ရုံးကို9ဧကကျော်မြင်းငါးရင်ကနှုန်းအနည်းနဲ့တစ်လမြန်မာကျပ်ငွေ23သိန်းနဲ့အမေရိကန်ဒေါ်လာ1083သာပေးရတာပါ။ငါးရင်ကကငါးနှစ်တစ်ချိန်ပြင်ဆင်ခွင့်ရှိပေမဲ့မူလငါးရင်ကရဲ့19ရက်ကနှုန်းထက်မပိုရဘူးလို့ဦးတန်းစော်ရွှေရဲ့ကုမ္ပဏီဖြစ်တဲ့ပကံတန်တဲ့ဟိုတယ်ဂရုနဲ့စစ်ထောက်ချုပ်ရုံးတို့ကြား2009ခုနှစ်ဇွန်လ30ရက်နေ့မှာချုပ်ဆိုတဲ့စာချုပ်မှာဖော်ပြထားပြီးအဲ့ဒီအချိန်ကမွေးမြူရင်းရေလုံငန်းဝန်ကြီးဌာနဝန်ကြီးနဲ့မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်ဥက္ကဋ္ဌဖြစ်သူဗိုလ်မှူးချုပ်မော်မောင်သိန်းကခွင့်ပြုမိန့်လက်မှတ်ရေးထိုးထားပါတယ်။အခုတော့ဗိုလ်ချုပ်မှူးကြီးတန်းရွှေရဲ့သားဦးတန်းစော်ရွှေပိုင်ဆိုင်တဲ့တန်တဲ့ကန့်ကြီဟိုတယ်အပါဝင်ငပလီကန့်ကြီကစစ်ဗိုလ်ချုပ်မိသားစုတွေနဲ့ခရိုနီရီပိုင်းနဲ့ဟိုတယ်လုပ်ငန်းတွေရဲ့အနာဂတ်ဟာအာရခတက်တော်အေးရဲ့စီးပွားရေးရင်းနှီးမြှုပ်နှံမှုမူဝါဒပေါ်မူတည်နေတယ်လို့အေးထိပ်ပိုင်းခေါဆောင်တွေနဲ့နှိစက်မှုရှိတဲ့ဝိုင်းရခိုင်နိုင်ငံသမားဦးဖေတန်းကမှတ်ချက်ပြုပါဗျာ။ဒီပိုင်းဆိုင်မှုတွေကဘယ်လိုရယူခဲ့တာလဲပေါ့နော်။ဒါတရားသခင်ရယူခဲ့တာလားဒါမျိုးဟိုမျိုးကိုဥပဒေမီနဲ့တင်ပြီးတော့ဒါသူတို့အကျိုးစီးပွားအတွက်လုပ်ခဲ့တာလားအဲ့ဒါပေါ်မှာမူတည်ပြီးတော့အစင်းကပထမတစ်ချက်အစင်းကမှာပေါ့အဒုတိယတစ်ချက်ကတော့အဲ့ခရိုနီရီပေါ့နော်ခရိုနီရီစစ်တပ်နဲ့ပတ်သက်တဲ့လူတွေအဲဒီလိုလူတွေရဲ့စီးပွားရေးနှီးမြှုပ်နှံမှုဟာအရာကြီးတဲ့ဆက်ပြီးတော့အကျိုးပြုနိုင်မလားပေါ့ဒါသူတို့ရဲ့ပိုင်ဆိုင်မှုအသက်တက်တော့ UNDP ကအတိမတ်ပြုနိုင်မလားပေါ့အဲ့မှာမူတည်ပြီးတော့သူတို့ရဲ့ပိုင်ဆိုင်မှုဟာအတိအကျမဖြစ်မဲ့တစ်ချက်နဲ့တစ်ချက်ပဲဆေဆူဝါလက်ထက်နမနစ်ဆင့်ဆရာနာရှင်ဖြစ်တကူထွားခဲ့တဲ့ပူဇော်ကြီးမောင်ရင်ဟာလည်းတန်းရွှေရဲ့နီးသူသူ့ရဲ့သမီးကိုအပလီမာနောက်ထပ်အကောင်းဆုံးမိခွက်တစ်ခုမှာဟိုတယ်ဆောက်ခွင့်ပေးခဲ့ပါတယ်။ဒါပြင်ကြည်ရွာကမြေလေးဧကကျော်မှာပူဇော်မောင်ရင်သမီးဒေါ်နန္ဒာကြီးက2014ခုနှစ်ကတည်းကအခန်းပေါင်း46ခန်းပါရှိတဲ့ဇိန်ခန်ဆင်းမြေပရစ်စတင်မာမီရီစော့ဟိုတယ်ကိုဆောက်လုပ်ထားတာပါ။ဒေါ်နန္ဒာကြီးဟိုတယ်ကငပလီကန်းကြီးမှာအကောင်းဆုံးနဲ့ဈေးကြီးဆုံးဟိုတယ်ဆင်းဝင်ပြီးသူမဟိုတယ်မျိုးကိုစစ်တပ်ထံကနေငှားရတာမဟုတ်ပဲဥယျာဉ်ချမ်းမြေကိုစီပင်ဌာနကိုတင်ပြီးသူမရဲ့ကိုပိုင်မီဖောက်ခဲကြောင်းမြန်မာနိုင်ငံရှင်းနှီးမြှုပ်နှံမှုကော်မရှင်စားအစာတန်းထောက်ထားရသိရပါတယ်။ဒေါ်နန္ဒာကြီးရဲ့ခင်ဗျာဗိုလ်ချုပ်တန်းရှိလက်ထက်တကူထွားခဲ့တဲ့စက်မှုတီဝင်ကြီးဗိုလ်ချုပ်အောင်တောင်းရဲ့တားဖြစ်သူဦးပြောင်ဖြစ်ပြီးဦးပြောင်ရဲ့မွေးချင်းဖြစ်သူမိုးအောင်ကတော့စစ်ကောင်စီရဲ့မျိုးသားလုံခြုံရေးကြံပေးဖြစ်လက်ရှိတာဝန်ယူရက2024ဇန်နဝါရီလမတိုင်ခင်တည်းရည်တက်ဦးစီးချုပ်ရာထူးကြခဲ့သူဖြစ်ပါတယ်။ Princeton Hotel Group ဟာမြမအထင်ကရခီးသွားဒေသတွေဖြစ်တဲ့ရှီအောင်ပကံနဲ့ရှမ်းပြည်နယ်အင်းလေးတို့မှာလည်း Princeton ရဲ့မြင်းနယ်ဟိုတယ်လုပ်ငန်းတွေလုပ်ကိုင်ကြပါရှင်နေမြုံနယ်မွေးနဲ့ပတ်သက်ရင်အာရခတက်တော်အေအေနဲ့အာရခပြည်သူအစိုးရတို့မှတိသက်မူဝါဒတွေရှိနိုင်ပေမဲ့ဒုတိယရှင်သာထုတ်ပြန်တာမရှိသေးပဲရခိုင်ပြည်ကိုလုံးဆောင်တင်နိုင်ပြီးနောက်ပိုင်းကာလမှသာရှင်နေမြုံနယ်မွေးတွေနဲ့ပတ်သက်တဲ့မူဝါဒတွေထွက်လာမယ်လို့ထင်မြင်ကြောင်းရခိုင်ပြည်နယ်အတွင်းစီမံကိန်းနဲ့စီးပွားရေးဆိုင်ရာကိစ္စရပ်တွေကိုစောင့်ကြည့်လည်နေတဲ့ Center for Peace and Development အဖွဲ့ကဒါရိုက်တာဦးထွန်းကြည်ကပြောပါရစေ။ရှင်နေမြုံနယ်ဘောအတွက်တို့လို့ရှင်တို့ကဖိုက်ပေါ်ပါပဲလက်တွေ့ပူပေါင်းဖို့အတွက်ဖိုက်ပေါ်နေတဲ့ဖြစ်တဲ့ဆိုရကကြတော့ဒီဟိုတယ်ဆုံးမှာဒီပန်ဆိုင်တဲ့ပါကျင်တွေအနေနဲ့ဒီအရခတဲ့တော့လည်းညှိနှိုင်းပြီးတော့ဒီဟိုတယ်ဆုံးမှာသူတို့အင်ဗက်စတာအနေနဲ့ဆက်ပြီးတော့ရှိနေပဲလို့ရှင်တယ်ဒါကငင်းပယ်လို့မရတဲ့အရာတွေဖြစ်တယ်လို့တော့ကျွန်တော်ပြင်တယ်ပေါ့လေနော်ဒီဟိုတယ်နဲ့ကိစ္စလာရဲ့ကန်တာတွေတခြားဒီရင်းနှီးမြှုပ်နှံမှုကန်တာတွေအတွက်ဒီတန်းအဲမူဝါဒတော့သူတို့မှာရှိကောင်းရှိနေလိမ့်မယ်ဒါပေမဲ့လက်ရှိချိန်မှာတော့ဒါကောလူသိရှင်ကထောက်ပြန်ကြတာမျိုးတော့မရှိသေးဘူးပေါ့လေဆိုတော့ဒီအရွယ်အကောင်လုံးကအကောင်းဆုံးဖြစ်လာဖို့အတွက်ကတော့ကျွန်တော်ထင်ပါတယ်ဒီအရက်ကပြတော်ဆွေးရနေတဲ့ဒီအလုံးစုံထိန်းချုပ်လိုက်ပြီးတဲ့နောက်ပိုင်းမှာတော့ဒီမူဝါဒတော့အကောင်လုံးထွက်ပေါ်လာလိမ့်မယ်လို့ကျွန်တော်ထင်ပါတယ်ရိုနီနေရဖြစ်ကတော့တော်လေးကိုစိုးနေပါပြီရခက်တော်ရဲ့လက်ထိတ်မှာပဲရှိတော့တာနော်ရခက်မီနေကငပလီကန်ချိန်မှာဟိုတီပန်တဲ့လူတွေရဲ့အမခရိုနီရဲ့အခြေအနေကတော့နော်ဆိုတော့ဒီဗီဒီယိုကတော့ဒီပလီကန်ချေရဲ့အကြောင်းတွေမသိသေးတဲ့လူတွေအတွက်ပြင်ပြီးမြတ်ဝေပေးတာဖြစ်ပါတယ်ဆိုတော့ဒီနေ့ရဲ့ဗီဒီယိုကဒီလိုနဲ့ပဲဆုံးသတ်မယ်ကျွန်တော်ဒီဗီဒီယိုလို့ကိုကြည့်ရှုအားပေးနေတဲ့လူတွေကိုလည်းအားလုံးကိုကြိုတင်ပါတယ်နောက်ဗီဒီယိုမှာကျွန်တော်တို့ပြင်ပြီးတွေ့ကြမှာနော်